对宋金啊，西部娃个一再讲的。好的好的，多多累累没变，我们这家妈妈变没生来露茶嘞，刚从来都有上茶嘞。比如说，妈妈也就是阿托姆嘞，在家里嘛注意嘛吧。好。那干啥呢？这是秘密好吗？俺那姐要做妈妈，你别忘了。ก็ว่าไอเดียบ่เลยสักการะกาลงก็ผ่านไปปงพอมเลยบ่ดีกว่าโพสต์อาไปบ่เลยเนาะโพสต์อาสวยสาวมุชิมาสักการะเลยบาผิดมเลยสุดเราตีจินจามาสุดเราที่โพสต์อาเนี่ยจันนรุตกาลงก็ปงพอพิจารณาบ่เดี๋ยวพ่อเลยไม่เปลี่ยนเลยเปลี่ยนต้องเปลี่ยนเปลี่ยนเปลี่ยนเลยเนาะไอ้กำมะน้ำมันนี่เป็นยังชาติด้วยเนี่ยตายอะไรเนาะတဖက်ကိုကြတော့ချော့နေတယ်အဲတဖက်ကိုကြတော့ဟိုဘယ်လိုပြင်းထန်နေငင်းဆန်နေတဲ့ဟာမျိုးမဟုတ်တဲ့ရတာတစ်ခုပါပဲဒါလဲဟိုချစ်တတ်တဲ့ယောက်ျားကဘယ်လိုပြစ်ဒဏ်ခံရလဲဆိုတဲ့ဟာမျိုးပါပဲဟုတ်ကျွန်တော်ပြောသလိုပါတစ်ခုတည်းရတကယ်ဖြစ်စီပါတယ်ကားလေးရလीတကယ်ကိုအမမရရအဲတစ်ခုတည်းရဆိုတဲ့ title လေးနဲ့အညီတစ်ခုတည်းရောက်ဖြစ်စီပါတော့ဒုတိယအချိန်မှာကျွန်တော်ကာဗွန်နိုင်အောက်ဆိုက်တောင်ကိုဝိုင်းနဲ့စုံပြီးပါပြီဟုတ်အတူတူပဲတူတူပဲဇောကလည်းတူတူပဲအဲအမှုပညာလောဘကလည်းတူတူပဲလုံးဝယော့မနေဘူးကိုပိုင်းလှုပ်လှုပ်ရပြီဟိတ်ဆိုလို့ရှင်ဂျန်တဲ့လူတွေအကုန်လုံးမိကိုတိတ်ညင်ဝက်ပြပြပဲများသောအားဖြင့်ရတော့လေများသောအားဖြင့်အိမ်တော်နေရလောက်တောင်ဗန်းမဆန်ဘူးဒီကားထဲမှာကြတော့အဲဒီလိုအမားကျုလို့နဲ့ယောက်ျားတယောက်ပြစ်ဒဏ်ဘလို့ခံရလဲဒီယောက်ျားရဲ့ချစ်ချင်းမြတ်တာတွေကိုဘလို့မျိုးပုံဖော်ပေးနေတယ်ဆိုတဲ့ဟာလေးကိုကြည့်ရမှာပါဗျာဟုတ်ဩအဲ့ဒါတော့လေတဲ့ရှင်ပြိုင်မှုဆိုတာအထက်ကိုပဲကားရင်းကားချင်းကားချင်းရှင်တာအထက်ကိုကိုပဲရှင်ပါတယ်ရှေ့ကားနောက်ကားတွေမှာပိုကောင်းလာမယ်ဆိုတဲ့ဟာပေါ့ပိုတယုတ်မှန်လာမယ်ပိုတပေါင်မှန်လာမယ်ဆိုတဲ့ဆန္ဒပဲရှိပါတယ်ရှေ့မှာလုပ်ခဲ့တဲ့ကားတွေရှေ့မှာထွက်ခဲ့တဲ့ကားတွေကလည်းအကောင်းဆုံးစူးစမ်းထားခဲ့တဲ့အတွက်အဲ 100% ပါပဲအဲ့ဒီကာလမှာတည်တဲ့ပညာအဲ့ဒီကာလမှာတက်တဲ့အတက်ကအဲ့ဒီကားအတွက်အကုန်ထုတ်ခဲ့ပြီဆိုတော့ကိုဝိုင်းအိုင်ဒီယာပေါ့လေဇကားတကားလုံးကိုဘာနဲ့ပုံဖော်မလဲပေါ့အဓိကပိုစတာပဲပေါ့လေနော်โปสเตอร์ซ้วยซองมูชิมาแซกาโอเลยบาผิดมะเลยสรเอาตีจินจ่ามาสรดิโปสเตอร์เนี่ยเราတို့ตะกาลงโกปုံพอปะทาราบ่ปิติผิดตาบ่เลยดาโกริแทกโกเลยโกไวล์เล่ผิดตาโดมะโมเล่ผิดตาตะเมียวจ่องกองลงแชร์จ่าราสรตะเกวันตาปิติผิดบาเรเราတို့อนุปัญญาจริงๆเลยดิโลซัพพอร์ตไปได้ด้วยเลยตะเกเจซุติมาเลยหอกဟုတ်တယ်ဟုတ်တယ်တော်တော်လေးလည်းမပြင်းဘူးဒီတကားထဲမှာမပြင်းမစင်လဲလှုပ်ထားတယ်အကောင်းဆုံးလဲတရုပ်ဆောင်ထားတယ်ပြီးလို့ရှိရင်မမိုးရဲ့ကြိုးစားအားထုတ်မှုကိုလည်းဇက်ကားထဲမှာတွေ့ရမှာပါဟုတ်ဟုတ်အဲ့ဒါကတော့လေကားတိုင်းလိုလိုပါပဲအဲတခါတလေကြာရင်ကိုအရေးကြီးတဲ့ဟာဒီကားမရိုက်ခင်ချိတ်ထားတဲ့အလုပ်ရှိလာပြီဟိတ်ဆိုတဲ့ဟာမျိုးပြရင်ကြိုတင်ညှိနှိုင်းရတာမျိုးတွေရှိတာပေါ့လေနော်အဲ့ဒီဟာမျိုးတွေအတွက်ကိုတော့ဟိုလှုပ်ထားပြီးသားပါကြိုတင်ညှိနှိုင်းထားကြပြီးသားပါပြီးမှသာရင်ကျွန်တော်တို့ကအဲဒီကားမှာဒီရက်တွေဒီအချိန်တွေကတော့ဒီကားကိုပေးပြီးသားဆိုလို့ရှိရင်ဒီကားအတွက်ပဲစိတ်ထည့်ထားဖို့ပဲဟုတ်လို့တာပေါ့လေဟုတ်ဟုတ်တယ်ဟုတ်တယ်ပိုစတာကိုကကြည့်လိုက်ပါပုံဖော်ထားပြီးသားလीเนาะအဲဒီနှစ်ယောက်ကြားမှာဒီလိုမျိုးဘလောက်စိတ်ရှုပ်ရတယ်ဆိုတဲ့ဟာမျိုးပြသထားတာပေါ့လေဟုတ်ကျွန်တော်စိတ်တင်တော့ဒီကားထဲမှာအာဟိုလိုမျိုးပေါ့လေကျွန်တော်အိမ်တောင်လို့ပါလို့လိုမျိုးမဟုတ်ဘဲနဲ့အဲဟို van ဟိုပေါ့တစ်ဖက်ကိုကြတော့ချော့နေတယ်အဲတစ်ဖက်ကိုကြတော့အာဟိုဘယ်လိုအပြင်းထန်နေငင်းဆန်နေတဲ့ဟာမျိုးမဟုတ်တဲ့ရတာတစ်ခုပါပဲဒါလဲဟိုချစ်တတ်တဲ့ယောက်ျားကဘယ်လိုပြစ်ဒဏ်ခံရလဲဆိုတဲ့ဟာမျိုးပါပဲဟုတ်ဟုတ်အဲ့လိုမျိုးဆိုတော့ဒါကျွန်တော်တို့ကလေ primary တွေကတေးချအကုန်ကျင့်ထားပြီးသားအဲဘယ်အချိန်မှာမဘာလုပ်မယ်ဘယ်အချိန်မှာမဘာပြောကြမယ်အဒီအချိန်မှာဒီစကပောင်ကမဟုတ်သေးဘူးမမိုးပြောတဲ့အချိန်မှာကျွန်တော်က item ဘယ်လိုလဲဆိုတော့ကျွန်တော်ကလေ့ကျင့်ပြီးသားရိုက်ကွင်းပေါ်ကြမှာကိုဝိုင်းကနည်းနည်းကြိုးညှိရုံပဲဆိုတော့အဲသိပြီးသားရတော့ဖြစ်နေပါဘောလေဟုတ်အဲ့ဒါကြတော့ကျင်သားရပြီးသားဖြစ်သွားတော့ဟုတ်ဟုတ်ဟုတ်ဒါအဲ့ဒီအိမ်နောက်ကရင်ကျွန်တော်အဲအဲ့လိုမျိုးလည်းမဟုတ်ဘူးပေါ့လေရတာတခုစီပေါ့ရှေ့မှာတော့လည်းရှေ့မှာလျောက်ပေါ့နော်အိမ်တော်ရေးဇာကားတွေကလည်းသူ့ရဲ့ဖြစ်တည်မှုရုပ်ရှင်ဆိုတာမျိုးကလည်းအပြင်မှာရှိတာမျိုးဖြစ်တာမျိုးပဲဒီလိုမျိုးချဲ့ပြီးရိုက်တာမျိုးပဲဖြစ်ဖြစ်အဲပန်ပိုပြီးကိုးကားပြီးရိုက်တာမျိုးပဲဖြစ်ဖြစ်တော့ရှိတာပေါ့ဟုတ်
အားလုံးကတော့ဟိုဝမ်းသာပီတီဖြစ်ကြပါတယ်ဂုံလဲဂုံမြူချီကျူးကြပါတယ်အဲ့အဲ့အတွက်လည်းဝမ်းသာရပါတယ်ဟုတ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်တခုတ်တရလေးကိုတခုတ်တရလာအားပေးဖို့ဖိတ်ခေါ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျေးဇူးပါကျေးဇူးတင်ပါတယ်